ဟုတ်တာရှင်များခင်ဗျာဒီတစ်ပတ်အကျင့်စရိုက်ချင်းအတော်ကြီးတူကြတယ်ပကြီးအောင်ဆုံးတဲ့ခမောင်ရင်တို့ရဲ့ပကြီးရေပုံရေနီတွဲပုံတွင်းနီတွေကိုလက်လမ်းမိသလောက်ခံမှန်းတင်ပြပါမယ်ဒီပကြီးဆရာနှစ်ဦးကြောင့်မြန်မာပကြီးမျိုးဆက်သစ်လူငယ်ကလေးတွေအများကြီးပေါ်ထွန်းနေပါပြီနောက်တက်လာမယ့်အသစ်အသစ်သောပကြီးလူငယ်တွေအတွက်နောက်ခံသမိုင်းကိုသိနိုင်ကြဖို့လက်ဆင့်ကမ်းတင်ပြနေတာပါပကြီးခမ
မရေးကျင်ကြတာချင်းတူပါတယ်။သဘာဝကိုတူအောင်မရေးကျင်ကြတာဟာတူအောင်မရေးနိုင်လို့နေမှာပေါ့လို့အလွယ်တကူကောက်ချက်ဆွဲလို့မရပါဘူး။ခင်မောင်ရင်ရောပကြီးအောင်စိုးရော sketch drawing လို့ခေါ်တဲ့ကောက်ကြောင်ဆွဲတဲ့နေရာမှာအတော်ကြီးကိုပိုင်နိုင်သူတွေဖြစ်ကြပါတယ်။သဘာဝအတိုင်းတူအောင်ကိုမရေးကျင်ကြတာဖြစ်ပါတယ်။ဘာကြောင့်သဘာဝနဲ့တူအောင်မရေးကျင်ကြတာလဲလို့မေးတဲ့အခါမှာတော့အဲ့ဒီလိုရေးရမပြင်းလို့ရေးကိုမရေးကျင်လို့ပါပဲလို့လွယ်လွယ်ပဲပြောကြပါတယ်။သဘာဝအတိုင်းတူအောင်ရေးတဲ့သူတွေကိုကဘာပြောမလဲလို့မေးတဲ့အခါမှာခင်မောင်ရင်ကသူ့ဟာသူလှုပ်ရှင်လှုပ်ပါစေပေါ့။ဒါသူ့အခွင့်အရေးပဲလို့ပေါ့ပေါ်လေးပဲဖြေပါတယ်။ပကြီးအောင်စိုးကတော့သဘာဝအတိုင်းတူအောင်ရေးတဲ့လူတွေကမတူအောင်မရေးရလို့နေမှာပေါ့လို့ဖြေပါတယ်။သဘာဝနဲ့မတူအောင်ရေးတာမလွယ်ဘူးကွာခက်တယ်လို့လည်းပြောပါတယ်။မတူအောင်ရေးတာပဲဘာမှခက်စရာရှိလို့လဲလို့သွားမေးတဲ့တောင်တွင်းကြီးသားကိုတင်လိုင်းဆိုတဲ့လူနဲ့ပကြီးအောင်စိုးတို့စကားများကုန်ကြတာကိုတွေ့ဘူးပါလေအဲ့ဒီရံပွဲမှာခင်မောင်ရင်ကတော့တအားရီးနေပါလေပကြီးအောင်စိုးကမြမရိုးရာနီးကနှုတ်ပန်းတွေနဲ့ရေးဆွဲထားတဲ့ဒသဂိရိဘလူပုံကိုလူ3-4ယောက်ရှိချပြပြီးအဲ့ဒီပုံလှသလားလို့မေးပါလေလှတယ်လို့ဖြေတဲ့သူတွေရှိသလိုဘလူးပုံပဲဗျဘယ်လိုလုပ်လာမှလဲလို့ဖြေတဲ့သူလည်းရှိပါတယ်လှတယ်လို့ဖြေတဲ့လူရောမလှဘူးလို့ဖြေတဲ့သူတွေရောအလုံးမှန်ပါတယ်လို့ပကြီးအောင်စိုးကပြောပါတယ်ပကြီးအောင်စိုးကမပြသားဘူးလို့ခင်မောင်ရင်ကပြောတော့ခင်မောင်ရင်အဆဲခံရပါတယ်ခင်မောင်ရင်မှာအဲ့ဒီလိုဟာသညာလည်းရှိနေတတ်ပါတယ်1960ခုနှစ်တွေအလဲပိုင်းလောက်မှာပကြီးဆရာပေါ်ဦးသက်ကစီစေးပကြီးကားတွေအလုံးကိုဓာတ်နဲ့ရေးပြီးတော့သူ့ဟာသူအယူမှုကြိုက်သွားဘူးပါတယ်ပြီးတော့သူ့တသက်မှာဘယ်တော့မှစုပ်ပြံမကင်တော့ဘူးတသက်လုံးဓာတ်နဲ့ပဲရေးတော့မဲလို့ကြွေးကြော်ပါတယ်ဒီတော့ပကြီးအောင်စိုးကပေါ်ဦးသက်ဟာညံအလင်းပေါက်သွားပြီပေါ်ဦးသက်ဆိုတာဘာကောင်လဲဆိုတာကိုတွေ့ရှိသွားပြီဒါမဟာတွေ့ရှိချက်ကြီးတရားပဲလို့ပြောပါတယ်ခင်မောင်ရင်ကတော့ပကြီးအောင်စိုးဟာပေါ်ဦးသက်ကိုအတော်ကြီးကိုမျက်စမွေးစူးသွားတယ်ထင်တယ်လို့ချက်ချင်းသိလိုက်ပါတယ်ဝင်းဘယ်ကတော့ပေါ်ဦးသက်ကစုတ်တံတွေကိုတသက်လုံးမကင်တော့ဘူးဆိုပြီးအားလုံးလာရောက်တာကိုမဝယ်ဘူးလို့ညင်းလိုက်ပါတယ်ပေါ်ဦးသက်ရဲ့စီစေးကိုဓာတ်နဲ့ရေးဖို့ယောဂါဟာ6လလောက်ပဲခံပါတယ်ခင်မောင်ရင်ကတော့ပကြီးရဲဆိုတာတိကျတဲ့ကိန်းကနန်းတွေမပါတဲ့သင်္ချာပညာတရားဖဲလို့ပင်သေးသေးနဲ့ပြောရပါတယ်ပကြီးရဲဟာတခါတရံမှာရာဇဝတ်မှုကျူးလွန်လိုက်တာပဲလို့ဝင်းဖေကပြောတော့မှန်တိုင်းရှောက်မပြောရဘူးလို့ပကြီးအောင်စိုးကသတိပေးပါတယ်ပါရမီရှင်ပကြီးဆရာကြီးတွေဟာတနည်းအားဖြင့်တော့ကျွမ်းကျင်တဲ့လူလိန်ကြီးတွေပဲလို့လေခင်မောင်ရင်ကပြောတတ်ပါလေခင်မောင်ရင်စိတ်ကိုအလွတ်လပ်ဆုံးထားပြီးပကြီးရတတ်ပေမဲ့အမှားအမှန်ဖြစ်တဲ့မဖြစ်တဲ့ဆိုတာတွေကိုတွေးနိုင်လောက်အောင်စာဖတ်အားကျေပြန့်နေသူဖြစ်ပါလေပကြီးအောင်စိုးကတော့ခံစားမှုနဲ့အများဆုံးရေးဆွဲသူဖြစ်ပါလေပကြီးအောင်စိုးဟာစာပေမဂ္ဂဇင်းတွေထဲမှာသရုပ်ပေါ်ပုံတွေအများဆုံးရေးဆွဲပြီးတော့အဓိကဝင်ငွေရှာရသူဖြစ်ပါလေကဗျာရီအတွက်သရုပ်ဖော်ရတာပုံများပါလေအလုတ်အပ်တဲ့သူတွေကပကြီးအောင်စိုးကိုဘဲလို့ပုံကလေးတွေဖြစ်အောင်ရေးပေးပါလို့ဘယ်တော့မှမပြောကြပါဘူးပြောလို့ရမှလည်းမဟုတ်ပါဘူးသူကောင်းတယ်ထင်တယ်လို့ရေးဆွဲတာပါပဲခင်မောင်ရင်ကတော့ရှင်းပါတယ်သူကတော့အထယ်လက်ခံတာမျိုးမှမဟုတ်တာသူဆွဲကျင်ရကိုအလွတ်လပ်ဆုံးရေးဆွဲနေတာပါပဲခင်မောင်ရင်ဟာနှစ်ပေါင်းများစွာပကြီးကားပေါင်းများစွာရေးဆွဲပါတယ်ကြိုက်တဲ့လူရှိလို့ရောင်းမြန်ရင်လည်းအလွန်လောဘနေရပါလေပကြီးကားဈေးကွက်ကဘယ်လိုရှိနေတယ်ဘာညာဆိုတာမျိုးတွေကိုခင်မောင်ရင်ကလုံးဝစိတ်ဝင်စားပါဘူးခင်မောင်ရင်ရောပကြီးအောင်စိုးပါအရက်ကြိုက်ကြတာချင်းတူပေမဲ့ခင်မောင်ရင်ကပကြီးအောင်စိုးကိုမမိပါဘူးပကြီးအောင်စိုးဟာမမူးရင်အလွန်သဘောကောင်းပြီးအပြောဆိုဆက်ဆံမှုကအစအားလုံးပိတ်မွေးလှသူဖြစ်ပေမဲ့မူးလာပြီဆိုရင်တော့သူများကိုပြဿနာရှာရပါတယ်ပွေးဆိုးပါတယ်ပကြီးအောင်စိုးဘလောက်ပဲမူမူပြဿနာမလုပ်ပဲအလွန်ကြောက်ချစ်ယိုသည်ရှိတဲ့ပုံကူတွေကတော့ဆရာကြီးဇော်ကြီးဆရာကြီးမင်းသူဝင်နဲ့မန္တလေးကပကြီးဆရာကြီးဦးခင်မောင်တို့ပဲဖြစ်ပါတယ်သူဘလောက်မူနေနေအဲ့ဒီပုံကူကြီးတွေရှေ့မှာတော့
သိမ့်သိမ့်မွေ့မွေ့ပဲနေရပါလေသူသိမ့်မချစ်လာပြီမဲ့သူသိမ့်ကြောက်တဲ့သူတယောက်လည်းရှိပါသေးတယ်အဲ့ဒီပုဂ္ဂိုလ်ကတော့စာရေးဆရာကြီးရန်ကုန်ဘတ်ဆွေဖြစ်ပါတယ်ရန်ကုန်မြို့လေကောင်ကအရက်ဘားတစ်ခုမှာအရက်မူပြီးအလွန်အကျွံသွေးဆိုးတောင်းကြနေလို့ပြောမရဆိုမရထိမရသိမ့်မရဖြစ်နေတဲ့ပကြီးအောင်စိုးကိုဆရာရန်ကုန်ဘတ်ဆွေက6လုံးမျိုးနဲ့အနီးကတိပြီးပြစ်ထဲလိုက်ပူပါတယ်ကြည်စံဟာပကြီးအောင်စိုးရဲ့ညာဘက်နေရွနားကကပ်ပွတ်သွားပြီးတော့သူ့နောက်ကသုံးတပ်သားနိုင်ရမှာအပေါက်ကြီးဖြစ်သွားပါလေပကြီးအောင်စိုးဟာရုတ်တရက်မှင်သက်မိပြီးတော့သတိမေ့သွားခဲ့ပါလေကျမ်းမှာချမ်းသာကြပါစေကျွန်တော်ဝင်းဖေပါ